Education can give you the wings to fly. ညီမလေးရဲ့နာမည်နဲ့အတန်းလေးကိုပြန်ဆက်ပေးပါအောင်ရှင်။မင်္ဂလာပါရှင့်။ညီမနာမည်ကဖြူဖြူတန်ပါရှင့်။ညီမက2020ခုနှစ်မှာတက္ကသိုလ်ဝင်နေအောင်မြင်ခဲ့ပါရဲ့ရှင့်။2022ခုနှစ်မှာ Higher National Diploma Program ကိုမြန်မာ Imperial University မှာစတင်တက်ရောက်ခဲ့ပြီးတော့ Outstanding Student Award ကိုလည်းရရှိခဲ့ပါရဲ့ရှင့်။အခု2024ခုနှစ်မှာဆိုရင် Bachelor Program ကိုဆက်လက်တက်ရောက်နေပါရဲ့ရှင့်။ညီမလေးနေနဲ့ MIU ကိုရွေးချယ်ပြရတဲ့အကြောင်းရင်းကိုလည်းဒါဝေမျှပေးပါအောင်။ညီမ MIU ကိုရွေးချယ်ပြစ်ခဲ့တာကညီမတငယ်ချင်းတွေက recommend ပေးရရောညီမကိုယ်တိုင်ကလည်း Facebook မှာ share တွေ့ပြီးရောအရင်စိတ်ဝင်စားတာရောကြောင့်ပါရှင့်။တကယ် MIU မှာလာတက်တဲ့အခါမှာလည်း MIU ရဲ့ campus facilities တွေကမြန်မာယူရရင်ကြီးမှုတွေနဲ့ဖုံးလွှမ်းနေတဲ့အတွက်တမူထူးခြားပြီးတော့ခံစားရလို့ခံစားမိရဲ့ရှင့်။ပြီးတော့ဆရာဆရာမတွေရောဒီအခြားဝန်ထမ်းအကူမှာအလုံးကလည်းနှွေထွေးပြူငါကြတဲ့ကျောင်းသားတွေကိုကူညီဖို့အတွက်ဝန်မလေးတက်ကြရတဲ့အတွက်အလုံးချုပ်မိပြောရမယ်ဆိုရင်ညီမအနေနဲ့ကဒီ MIU environment ကိုနှွေထွေးရလို့ခံစားမိပါတယ်ရှင့်ညီမလေးရဲ့ student life တွေကိုလည်း share လုပ်ပေးပါအောင်ရှင့်ညီမရဲ့ကျောင်းသားဘဝကတော့ပျော်စရာလေးရှိသလိုအခက်အခဲလေးရှိပါတယ်ရှင့်ပျော်စရာလေးတွေကိုအရင်ဆုံးမျှဝေပေးချင်ပါတယ်ကျွန်တော်ဆုံးအနေနဲ့က MIU မှာညီမတို့ရာစာရေးပဲလုပ်နေကြမလို့ပဲနဲ့ in class projects တွေလုပ်ရတယ် campaign တွေလည်းလုပ်ရတယ် industry visits တွေလည်းသွားရတဲ့အတွက်အရန်ပျော်စရာကောင်းတဲ့ရှင်ပြီးတော့တချံတို့သတင်းကျွတ်တို့ဆိုရင်လည်း MIU ကနေပြီးတော့ပွဲအများကြီးစီစဉ်ပေးရတဲ့အတွက်အရန်ပျော်ပါရဲ့ရှင်အခက်အခဲအနေနဲ့ကတော့ assignments တွေမှာ higher grade ကြဖို့တော့နည်းနည်းခက်ခဲရှင်ဒါပေမဲ့ဆရာဆရာမတွေရော student support team ကရောအများကြီးကူညီပေးရတဲ့အတွက်အခက်အခဲတွေကိုလည်းအကောင်းဆုံးကျော်လွှားနိုင်ခဲ့ပါတယ်ရှင်ညီမလေးအနေနဲ့တခြားဝါသနာပိုင်းအရာလေးရှင်ပြောပြပေးပါဦးညီမကကျောင်းစာတွေအပြင်အင်္ဂလိပ်စာကိုလည်းလေ့လာဖြစ်ပါတယ်ရှင့်ဘယ်ရမစိုးစစ်စစ်ဆက်ဆက်လုပ်တတ်တာကိုတော့ညီမရဲ့အားသာချက်တစ်ခုလို့ထင်ပါတယ်ရှင့်ညီမ assignments တွေမှာ distinctions ရတာတွေဒီ outstanding student award ရတာတွေကလည်းဒီလိုစစ်စစ်ဆက်ဆက်လုပ်တတ်တာကြောင့်ဖြစ်ပါတယ်ရှင့်ကိုက stress တွေများလာတဲ့ခါကြလို့ရှိရင်စိတ်ကိုဘယ်လို relax လုပ်လဲဆိုတဲ့ဟာလေးကိုလည်းဒါ sharing လုပ်ပေးပါအောင်ရှင့်ညီမကတကယ်လို့ assignment မပြီးလို့စိတ်ပင်ပန်းတာမျိုးဆိုရင်ကိုယ့်ဟာကိုပျော်သွားအောင်လို့ assignment ရင်းနေတာကြီးရက်လိုက်ပြီးတော့ဒီရုပ်ရှင်ကြည့်လိုက်တာမျိုးမလုပ်ဘူးပေါ့နော်ကိုယ့်ဟာကိုပြန်အားပေးပြီးွားတော့မှ assignment ပြီးအောင်လို့ဘယ်လိုရင်းကောင်းမလဲဆိုတာကိုပြန်ပြီးစဉ်းစားပါရဲ့ရှင့် MIU ကျွန်းတော်ကြီးမှာညီမလေးနေနဲ့အကျိုးဆုံးနေရာလေးကဘယ်နေရာလေးလဲ MIU campus မှာညီမ favorite နေရာနှစ်နေရာရှိရဲ့ရှင့်ပထမတနေရာက library မှာကတိတ်ဆိတ်ပြီးရောစားလုပ်လို့အရင်ကောင်းနေရှင့်ပြီးရောစားလုပ်ဖို့အတွက်လိုအပ်တဲ့စားအုပ်စားတဲ့နေလည်းအများကြီးရှိရဲ့ရှင့်ဒုတိယတနေရာက cafeကဖေးရ drinks တွေက refreshing ဖြစ်ပြီးတော့ air cakes တွေကညီမ favorite ပဲရှင့်ညီမလေးရဲ့ MIU ကျောင်းတော်ကြီးမှာအမှတ်တရဖြစ်တဲ့အခိုက်အတန့်လေးရှင်လည်းပြပြပေးပါအောင်ရှင် MIU မှာညီမတို့အမှတ်တရအများကြီးရှိခဲ့ရှင့်အထက်ကမှပြပြမယ်ဆိုရင်ညီမနဲ့ညီမတငယ်ချင်းတွေတစ်ခေါက်တော့ဒီ lunch break မှာပေါ့နော်ကျောင်းကန်တီးမှာမစားဘဲနဲ့မြို့ထဲမှာသွားစားကြတာတည့်ရတိုင်းပဲကားရီယာချက်လမ်းနေရာပြိတ်တော့ဒီကျောင်းကိုအချိန်မီပြန်မရောက်တော့ပြန်လဲရအောင်အတန်းဆင်းတော့မယ်အဲ့တော့ကြောက်ပြီးတော့ဘူးမအတန်းနဲ့မဝင်ရတော့ဆရာမထွက်မဲ့အချိန်ကိုပဲချောင်းပြီးတော့ဆရာမထွက်တာနဲ့လွယ်မြန်မြန်ယူပြီးတော့အိမ်ပြန်ခဲ့ရတာမျိုးရှိဘူးတယ်ပြီးတော့နောက်တစ်ခုပြောရမယ်ဆိုရင် presentation တွေကိုဒီ HND တုန်းကလည်းအများကြီးလုပ်ခဲ့ရတယ်အခု bachelor မှာလည်းလုပ်နေရတော့မယ်ဒါပေမဲ့ဘလောက်လုပ်လို့မပြောင်းလဲသွားတာလုပ်တဲ့အခါတိုင်းအတန်းနေတုံပြီးတော့လက်တွေအေးတော့မယ်ရှင် University is more than a university.ညီမလေးရဲ့ HND နဲ့ဒီ Bachelor Journey မှာပေါ့နော်ကိုယ့်ရဲ့ experience လေးတွေကိုလည်း sharing လေးလုပ်ပေးပါအောင်ရှင်။စာပိုင်းမှာဆိုရင် HND တုန်းက theories တွေကိုအဓိကထားပြီးလေ့လာခဲ့ရတယ်ရှင်။ exam တွေ presentations တွေလည်းအများကြီးလုပ်ခဲ့ရတယ်ရှင်။ပြီးတော့ industry visit အနေနဲ့ fame ကိုသွားပြီးတော့လေ့လာခဲ့ရပါတယ်ရှင်။ MIU ရဲ့ unique ဖြစ်တဲ့ presentation dress code ကိုဝတ်ဆင်ရတဲ့အတွက်လည်းကို confident ဖြစ်ပြီးတော့ proud ဖြစ်မိပါတယ်ရှင်။ပြီးတော့တနည်းလုံးစူးစမ်းခဲ့သမျှအတွက်ဒီ Outstanding Student Award ရခဲ့တာကတော့ HND Education Journey တစ်ခုလုံးရဲ့အမှတ်တရဖြစ်ဆုံးပါပဲရှင်။အခုတက်ရောက်နေတဲ့ Bachelor Program မှာဆိုရင်တော့ HND တုန်းကသင်ခဲ့ရတဲ့ theories တွေကိုဘယ်လိုမျိုးလက်တွေ့အသုံးချမလဲဆိုတာကို apply ပိုင်းပေါ့နော်။အဲ့ဒါကိုအဓိကလေ့လာရပါတယ်ရှင်။ Exam တွေ presentations တွေက HND တုန်းကလည်းလုပ်ခဲ့ရတဲ့အတွက်အခု Bachelor မှာတော့အရင်မခက်ခဲတော့ဘူးရှင်။ဒီနေ့မှာတော့ Welcome ဆက်ယုံကိုတွားရောက်လေ့လာခဲ့ပါတယ်ရှင့်ဒီလိုမျိုးတွားရောက်လေ့လာရတဲ့အတွက် company တစ်ခုရဲ့ operation system တွေ product development stages တွေ quality control ပိုင်းတွေနဲ့ပတ်သက်ပြီးတော့ဗဟုသုတအများကြီးရပါတယ်ရှင့်ညီမလေးစာလေ့လာတဲ့အချိန်မှာညီမလေးကိုယ်တိုင်အသုံးပြုရဲ့ study tips လေးတွေကိုလည်းဒါဝေမျှပေးပါအောင်ရှင့် study tips အနေနဲ့ပထမအချက်ကအတန်းထဲမှာတွေကဆရာဆရာမတွေစာသင်တာကိုတေချာလိုက်နားထောင်ပြီးတော့ notes တေချာမှတ်ပါတခုခုနားမလည်တာရှိရင်ဆရာဆရာမတွေကိုမေးဖို့မကြောက်ပါနဲ့ဒုတိယအချက်အနေနဲ့က reliable sources တွေကနေစာများများဖတ်ပါ MIU portal ကနေလည်းဝင်ဖတ်လို့ရတယ်နော်
သုံးချက်အနေနဲ့က assignment တွေမရေးခင်မှာစာအုပ်သေချာနားလည်အောင်လုပ်ပါအဲ့ဒါမှာကိုဘယ်လိုပုံစံရင်အကောင်းဆုံးဖြစ်မလဲဆိုတော့ကိုကိုတိုင်းသိမှာ၄ချက်အနေနဲ့က assignment မရေးခင်မှာကိုရေးချင်တဲ့ပုံစံကိုအကျန်းစာအုပ်ထဲမှာ notes တုပ်အဲ့လို format ချပြီးွားတော့မှအချောရေးပါနောက်ဆုံးအချက်အနေနဲ့ကအရေးကြီးဆုံးက assignments တွေကိုနှီးမှမရေးနဲ့အတန်းစာကလေးကပုံမှန်အချိန်ပေးပြီးတော့ကြိုရေးပWe all will continue to remain in touch even after this graduation and will turn our dreams into reality in near future. Since Teacher Po famously said, we believe in our dreams and those dreams will become true one day. And I'd like to conclude my speech by wishing MIU to foster millions of leaders for tomorrow. Thank you very much.management နဲ့ leadership မှာညီမလေးအနေနဲ့ဘေးအရာကိုပို့ပြီးအားသာလေညီမက leadership နဲ့ management ရွေးချယ်ရမယ်ဆိုရင်တော့နှစ်ခုလုံးရွေးချယ်ပါမယ်ရှင်။ဘာလို့ဆိုရင် leadership နဲ့ management ကိုခွဲခြားလို့မရဘူးလို့ညီမယုံကြည်ရဲ့ရှင်။လုပ်ငန်းတစ်ခုအောင်မြင်ဖို့ဆိုရင်ဒီ resources တွေကိုကောင်းစွာစီမံခန့်ခွဲတတ်ဖို့အတွက်ဒီ management skills လည်းလိုသလိုလူတွေကိုကောင်းစွာဦးဆောင်တတ်ဖို့အတွက်လည်း leadership skills လိုပါတယ်ရှင်။ညီမလေးရဲ့ future plan လေးကိုလည်း sharing လုပ်ပေးပါဦး။ညီမဒီ bachelor တက်ပြီးသွားလို့ရှင် master ကိုဆက်ပြီးတက်ဖို့စီစဉ်ထားပါတယ်ရှင်။အဲ့ဒါကြီးပြီးသွားရင်တော့ academics နဲ့ management ဘိုင်းမှာအောင်မြင်တဲ့သူတယောက်ဖြစ်ကိုကိုကိုပြင်ပြင်တွေ့ရမယ်လို့ယုံကြည်ပါတယ်ရှင်။အဲ့လိုကြီးလုံနိုင်ဖို့အတွက်ကိုလည်းဒီ MIU ကနေပြီးတော့လိုအပ်တဲ့ skills တွေ knowledge တွေကိုသင်ကြားပေးနေပါတယ်ရှင်။ business management ဘိုင်းမှာဆိုရင် MIU ကဒီနိုင်ငံမှာအကောင်းဆုံးတက္ကသိုလ်တစ်ခုဖြစ်တဲ့အတွက်ဒီမှာတက်ခွင့်ရတာအရန်ကိုဂရုမိပါတယ်ရှင်။အဲ့ဒါကြောင့်ညီမကနေပြီးတော့ MIU မှာလာတက်ဖို့ဖိတ်ခေါ်ပါရစေရှင်။Have a dream, believe in it, and make it come true. Tomorrow, Myanmar Integrated University မှာမိကုန်းနဲ့အများကြီးနေပါတယ်။ Greek မှုအမှုပညာကိုသင်ကြားပေးပါတယ်။စာပေတွေကိုလေ့လာဖို့နဲ့စာပေတွေကိုချင့်မြှင့်လုပ်ဖို့ကိုသင်ကြားပေးပါတယ်။ With Myanmar Imperial University, you can study for a British degree in Myanmar, and you will get the same qualification as that offered here in the United Kingdom.မရုံမြန်မာ Integrated University ကနေပြီးတော့တက္ကသိုလ်ဝင်တဲ့အောင်မြင်ပြီးသူတွေအတွက်ကိုဆိုရင် Bachelor in Business and Management, Bachelor in Marketing Management, Bachelor in Hospitality and Tourism Management တို့ကိုသင်ကြားပေးနေပါတယ်ရှင်။တက္ကသိုလ်ဝင်ရပြီးသွားပြီးလုပ်ငန်းခွင်မှာပိုပြီးအောင်မြင်တဲ့အခွင့်အလမ်းတွေရရှိချင်တဲ့သူတွေပုံမှန်လှပတဲ့အိမ်မက်တွေကိုအကောင့်ကဖော်ချင်တဲ့လူငယ်တွေအားလုံးအတွက်လည်းမရုံအင်္ဂလန်နိုင်ငံကနေပေးတဲ့စီးပွားရေးမဟာပွဲ MBA ကိုသင်ကြားရယူနိုင်ပါတယ်ရှင်။တကယ်လက်တွေ့လောကမှာဒီထက်ပိုပြီးစနစ်တကျအုပ်ချုပ်မှုနည်းပညာတွေရကျင်တဲ့သူတွေအတွက်ကိုဆိုရင်လည်း Doctorate in Business Administration Program ကိုမရုံတက်ရောက်လို့ရပါတယ်။အခုမရုံမြန်မာ Integrated University ကနောက်ဆုံးပြုလုပ်ထားတဲ့ program တွေကတော့ Certificate program တွေပဲဖြစ်ပါတယ်။ Certificate in Marketing and Digital Marketing, Certificate in Management and Leadership ဆိုတဲ့ program တွေတက်ရောက်လို့ရပါတယ်။လူငယ်ဆိုတာတော်လက်တဲ့ကြွရတယ်တည်ယူခြင်းစိတ်ရှိတယ်ကျူစာခြင်းစိတ်ရှိတယ်အိမ်မက်တဲ့အများကြီးရှိတယ်အဲ့ဒါအကြောင်းမို့ဘသူတွေကပဲမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလို့ပြောပြောစစ်မှန်တဲ့ပညာရေးရဲ့ကျူစာခြင်းနဲ့စိတ်သက်တဲ့ပေါင်းလိုက်တဲ့ဆိုရင်ကျမတို့ရဲ့အိမ်မက်တဲ့အားလုံးကကျမတို့အတွက်ဖြစ်လာမှာပါမြန်မာ Integrated University ကနေနှစ်ထွေးစွာဖိတ်ခေါ်လိုက်ရပါတယ်ရှင်Imperial University. အိမ်မက်ပါ အိမ်မက်များကိုယုံကြည်ပါ အိမ်မက်များကိုအကောင့်ထည့်ဖို့ပါ